လုံးဝမင်္ဂလာပါကျွန်တော်ကတော့ Gambi Studio ကလွင်ပိုပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာကတော့ Adobe Premiere Pro မှာ sound effect လေးတွေအတန်ပိုင်းနဲ့ပတ်သက်ပြီးတော့လိုအပ်တဲ့ sound effect လေးတွေကိုဘယ်လိုဖန်တီးမလဲဆိုတာလေးကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ် sound effect ဆိုတာများသောအားဖြင့်အသုံးပြုလေးရှိတဲ့ sound effect လေးတွေပေါ့နော်ရုပ်ရှင်ဖန်တီးတဲ့နေရာမှာရုပ်ရှင်ဇာတ်ဝင်ခန်းတွေမှာဆိုရင်အသုံးပြုလေးရှိတဲ့ sound effect လေးတွေကိုအဓိကပြောပြပေးသွားမှာဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ဇာတ်ဝင်ခန်းတွေရိုက်ကူးတဲ့နေရာမှာပေါ့နော်များသောအားဖြင့်အသုံးများလေးရှိတဲ့ sound effect နှစ်မျိုးကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်သုံးပြပေးသွားမှာဖြစ်ပါတယ်အဲ့ဒီဟာပထမတစ်ခုကတော့ဗာလဲဆိုရင်ဒီစိတ်ကူးရင်တဲ့ဟာပေါ့နော်စိတ်ကူးရင်ပြီးတော့တွေးတဲ့အတွေးဒါမျိုး voice over လို့ခေါ်လေးရှိတယ်ပေါ့နော်မြန်မာနိုင်ငံမှာဆိုတော့ talk white လို့လည်းခေါ်ကြတယ်ပေါ့နော်အဲ့ဒါဗာလဲဆိုတော့ညီမတကယ်တမ်းပြင်ကိုထုတ်ပြီးတော့ပြောတာမဟုတ်ဘဲနဲ့ပါဇက်ကနေပြောတာမဟုတ်ဘဲနဲ့စိတ်ထဲကတွေးတဲ့အတွေးကိုပြတဲ့ဟာမျိုးပေါ့နော်ဒါမျိုးတွေမှာကျွန်တော်တို့ဘာလုပ်ကြလဲဆိုတော့ sound effect လေးထည့်ပေးရတယ်တကယ်စကားပြောတဲ့အတန်နဲ့မတူတဲ့နော် sound effect လေးထည့်တဲ့ဟာမျိုးပေါ့နော်အဲမျိုးလေးကိုကျွန်တော်ဘယ်လိုမျိုးလုပ်ရတယ်ဆိုတာလေးကိုပြောပြပေးသွားမယ်ရိုက်တဲ့နေရာမှာကျွန်တော်ဘယ်လိုမျိုးရိုက်ကူးရတယ်ပေါ့နော်ရိုက်တဲ့နေရာမှာအဲ့လိုမျိုးအတွေးလေးကို item မှာပေါ်လွင်မှုအတွက်ဘေးကနေမှဒီတွေးမဲ့အတွေးစာသားလေးတွေကိုတယောက်ကပြောပြပေးရတယ်ပြောပြပေးတဲ့ပုံမှာမူတည်ပြီးတော့တရုပ်ဆောင်ကလိုက်ပြီးတော့မှတရုပ်ဆောင်ပေးရတာပေါ့နော်အဲ့လိုမျိုးတရုပ်ဆောင်တဲ့အပေါ်တရုပ်ဆောင်တဲ့ပုံမှာမူတည်ပြီးတော့မှခုနပြီးတော့မှတကယ်တရုပ်ဆောင်အစစ်ကအတွေးဖြစ်တဲ့အတွက်ကြောင့်မလို့တရုပ်ဆောင်ကအတန်ပြန်သွင်းရတာပေါ့နော်အဲ့ဒါကိုညာတော့အဖြစ်ညောတာ voice over လို့ခေါ်ကြတယ်အဲ့ဒါကို studio မှာလည်းသွင်းလို့ရှိသလိုတခြားတိတ်ဆိတ်တဲ့နေရာမှာလည်းခုနကအတန်ဖမ်းပြီးတော့မှပဲအတန်သွင်းလို့ရှိတယ်ပေါ့နော်အဲ့ဒါပြီးသွားရင်နောက်ထပ်ဘာတစ်ခုလဲဆိုတော့ဖုံးပြောတာပေါ့နော်ဖုံးပြောတဲ့နေရာမှာဘာဖြစ်လဲဆိုတော့တစ်ဖက်နဲ့တစ်ဖက်နှစ်ယောက်ပြောတာပေါ့နှစ်ယောက်ပြောတဲ့နေရာမှာတစ်ဖက်ကလူရဲ့အပြောကတစ်ဖက်ကလူကအယုံမပြဘူးအတန်မဲပါမယ်ဆိုရင်ဖုံးထဲကထွက်တဲ့အတန်မျိုးပေါ့နော်ဖုံးထဲကထွက်တဲ့အတန်မျိုးဖြစ်အောင်ညောတာ sound effect လေးဘယ်လိုထည့်မလဲပေါ့နော်အဲ့ဒါမျိုးလေးတွေကိုဒီနေ့လုပ်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အတူတူ Adobe Premiere Pro software တွေကိုဝင်ပြီးတော့လေ့လာကြည့်ကြရအောင်ရုပ်ဆောင်ပြထားတဲ့ဗီဒီယိုလေးပေါ့နော်ရုပ်ဆောင်ပြီးတော့ရိုက်ကူးထားတဲ့ဗီဒီယိုလေးကိုအရင်ဆုံးကြည့်ကြရအောင် 1 2 3ငါဖုန်းဆက်လိုက်ရမလားဖြစ်သေးပါဘူးဒါနဲ့ငါဆက်ကြည့်လိုက်ပါမယ်လေဟယ်လိုဒီဗီဒီယိုလေးကခုနကကျွန်တော်အရှိမကျွန်တော်ဖုန်းဆက်ရင်ကောင်းမလားမဆက်ရင်ကောင်းမလားဆိုပြီးတော့ကိုယ်စိတ်ထဲကနေစဉ်းစားနေတဲ့တွေးလေးကိုပေါ့နော်အတွေးလေးကိုကျွန်တော်ပြုတ်ဆောင်လို့အဆင်ပြေအောင်လို့ဘေးကနေဒါကျွန်တော်သမီးကိုပြောပေးခိုင်းထားတာပေါ့နော်သူကပြောပြတဲ့ပုံမှန်မူတည်ပြီးတော့လိုက်ပြီးတော့တရုပ်ဆောင်တယ်ပေါ့နော်တရုပ်ဆောင်တဲ့ချိန်မှာပြောမဲ့ကျွန်တော်ရဲ့စကားအတန်ကိုကြတော့ဒီလိုမျိုးဗီဒီယိုရိုက်ကူးပြီးတော့မှပြန်ပြီးတော့ကျွန်တော်ရဲ့စကားအတန်ကိုပဲပြန်အတန်သွင်းတယ်ပေါ့နော်အတန်သွင်းမှာဒီညမှာပြန်လဲရမှာဖြစ်ပါတယ်ခုဒီမူရင်းဗီဒီယိုမှာဆိုရင်နောက်ထောင်ကြည့်မယ်ဆိုရင်ဘာဖြစ်လဲဆိုတော့သူကကင်မရာကနေတိုက်ရိုက်အတန်ကိုပဲဖန်ထားတဲ့အတွက်ကြောင့်မလို့ပေါ့ဘေးကအတန်လေးဘူးနဲ့လေးတန်နေတခြားအတန်တွေ noise တွေများနေတကယ်တမ်းကျွန်တော်ယူရမယ့်အတန်ကဒီဘက်မှာတက်ထားတဲ့ကျွန်တော်ဒီ column mic လေးကနေတွင်းတဲ့အတန်ပေါ့နော်အဲ့ဒါကျွန်တော်ကွန်ပျူတာတွေကိုတိုက်ရိုက်ကွန်ပျူတာနဲ့တစ်ဆင့်ဖန်ထားတဲ့ wireless နဲ့ပေါ့နော်အဲ့လိုမျိုးဖန်ထားတဲ့အတန်ထဲမှာကျွန်တော်ကယူရမှာဖြစ်ပါတယ်အဲ့အတန်ကဒါကျွန်တော်ပို့ပြီးတော့ကြည်လင်ပြတ်သားလိမ့်မယ်နော်အခုဒီကင်မရာနဲ့တိုက်ရိုက်ဖန်ထားတဲ့အတန်ကကြတော့ကင်မရာကနေလည်းဝေးနေအလံဝေးနေတာရောပေါ့နော်ပြင်သူရဲ့အတန်တီးတတ်မဲ့ဖန်တာမဟုတ်တဲ့အတွက်ကြောင့်ရောပေါ့နော်အဲ့အတွက်ကြောင့်မလို့သူအတန်မကြည်လင်ဘူးနော်ဒီကနေစူညံတန်တွေပါနေတယ်ပေါ့နော်အဲ့ဒါကြောင့်မလို့အတန်လဲပြရမှာဖြစ်ပါတယ်ဒီခုမြင်နေရတဲ့ဒီ audio file လေးကကြတော့ခုန column မှာကျွန်တော်ရင်ဘတ်မှာတက်ထားတဲ့ column mic ကနေတစ်ဆင့်တွင်းထားတဲ့ audio file ဖြစ်ပါတယ်နော်အဲ့ဒီဟာလေးကိုကျွန်တော်ဒီနားမှာသွားပြီးတော့လဲပြရမယ်နော်မူရင်းကဗီဒီယိုပဲယူမယ် audio ကိုဖြတ်မယ်အဲ့ audio နေရာမှာကျွန်တော်ခုဒီမှာခုမြင်နေရတဲ့ audio ပေါ့နော်ဒါကတော့ကျွန်တော်ခုန mic ကနေတွင်းထားတဲ့ wireless microphone ကနေတစ်ဆင့်တွင်းထားတဲ့အတန်ပေါ့နော်အဲ့ဒီဟာကိုလဲပြမှာဖြစ်ပါတယ်အဲ့လိုမျိုးအတန်လဲမယ်ဆိုရင်ကျွန်တော်ဒီမှာဆိုရင်အတန်က level တအားတိုးလုံးနေတယ်ပေါ့နော်ဒီမျိုး wave form လေးတွေမမြင်ရဘူးပေါ့နော်ဘယ်လို wave လေးမြင်ရအောင်ကျွန်တော် level လေးကိုမြင့်မယ်gain level လေးကိုအလွယ်တကူမြင့်တဲ့နေရာတော့ဒီကနေတော့ right click လေးနှိပ်လိုက်မယ်ပြီးသွားရင် audio gain ဆိုတာလေးကိုရွေးလိုက်မယ်ပြီးသွားရင်ဒီက normalize off peak to ဆိုပြီးတော့เนาะဒီတိုင်းလေးကိုပဲတကယ်လို့အခြားဟာရွေးထားတယ်ဆိုရင်ပေါ့နော်အဲဒီအဆုံးက normalize ဆိုတာလေးကိုကျွန်တော်ရွေးပေးရမယ်ပြီးသွားရင် okay နှိပ်လိုက်မယ်ဒါဆိုရင်အတန်လေးတက်လာပြီပေါ့နော် Hello မက်စာကြီးလားဗျအဲ့အတန်ကိုကျွန်တော်အောက်မှာဒီမှာသွားပြီးတော့ထပ်ပေးရမယ်ပေါ့နော်ထပ်ပေးပြီးတော့မှဒီကအတန်နဲ့အောက်ကအတန်နဲ့ပေါ့နော်အဲ့အတန်နှစ်ခုကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့ထပ်သွားအောင်လုပ်ရမယ်ပေါ့နော်ဒီမှာရှိတဲ့အတန်နဲ့ဒီအတန်တွေကဘာဖြစ်ဖို့လိုလဲဆိုတော့ synchronize ဖြစ်ဖို့လိုတယ်ပေါ့နော် synchronize ဖြစ်တယ်ဆိုတာဒီနှစ်ခုစလုံးကထပ်တူညီထပ်မိနေဖို့လိုတယ်နော်အချိန်ကာလအားဖြင့်ပေါ့နော်ဘယ်လိုအချိန်ကာလအားဖြင့်ကျွန်တော်ဘယ်လိုမျိုး
ဒီမှာဆိုရင်ကျွန်တော်ဒီမှာ hello လို့ပြောတယ်ပေါ့နော် hello အဲ့ hello ဆိုတဲ့အတန်နဲ့အောက်က hello ဆိုတဲ့အတန်တွေကထပ်မိနေဖို့လိုတယ် မက်စာကြီးလားဗျ hello အဲ့တော့အခုကအတန်တစ်ခုကကွဲနေတယ်ပေါ့နော်ကွဲနေတယ်ဆိုတော့ပထမမူရင်းဗီဒီယိုမှာရှိတဲ့အတန်နဲ့အတန်တက်ဖမ်းထားတဲ့ဒီ microphone ကနေဖမ်းထားတဲ့အတန်တွေပေါ့နော်အဲ့နှစ်ခုကကွဲနေတယ်အဲ့နှစ်ခုကမကွဲပြားအောင်တစ်ထပ်တည်းဖြစ်သွားအောင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ညီအောင်လုပ်ရမယ်အဲ့လိုညီအောင်လုပ်တာကို synchronize လုပ်တယ်လို့ခေါ်တယ်အဲ့တော့ synchronize လုပ်မယ်ဆိုရင်ဘာလုပ်ရမလဲဆိုတော့အခုဒီပေါ်ကလုံးမဲ့နှစ်ခုလုံးကို select မှတ်ရမယ်ဒီမှာတော့ကျွန်တော်တို့ rectangle selection လေးနဲ့မှတ်လိုက်မယ်ပြီးသွားရင်တိုက်တဲ့နေရာမှာ right click ထောက်ပြီးသွားရင်ဒီမှာ synchronize ဆိုတာလေးကိုရှာကြည့်လိုက်ပါ synchronize ဆိုတာလေးကိုတွေ့မယ်ဆိုရင်ဒါလေးကိုရွေးလိုက်မယ်ရွေးပြီးသွားရင်ဘာလုပ်မလဲဆိုတော့တော့တကယ်လို့ပေါ်ဒီမှာကျွန်တော်အခုလိုမျိုးဖြစ်နေမယ်ဆိုရင် audio လေးကိုရွေးပေးလိုက်ပါကျွန်တော်ဒီမှာကျတော့ဘာလုပ်မှာလဲဆိုတော့ audio ကိုပဲအတန်တစ်ခုထပ်တူညီအောင်တိုက်မှာဖြစ်တဲ့အတွက်ကြောင့်မလို့ audio ကိုပဲရွေးပေးလိုက်မယ်ပြီးသွားရင် okay ဆိုတာလေးကိုနှိပ်လိုက်မယ်ဟောဒါဆိုရင်သူကသူညီအောင်နေရာရွှေ့ပေးတယ်ပေါ့နော်ဒါဆိုရင်တော့အတန်တစ်ခုကထပ်တူညီသွားပြီဖြစ်ပါတယ် hello မက်စာကြီးလားဗျ ဟောဒါဆိုထပ်တူညီသွားပြီပေါ့နော်ထပ်တူညီသွားပြီဆိုတော့ကျွန်တော်တို့အခုကဘာလုပ်လို့ရပြီလဲဆိုတော့အပေါ်ကမူရင်းဗီဒီယိုမှာရှိတဲ့ audio ကိုကျွန်တော်မလိုချင်တော့ဘူးပေါ့နော်ဒီမှာဆူညံတန်တွေ noise တွေပါတယ်အဲ့ဒါလေးကျွန်တော်တို့က order လေးနဲ့ click မှတ်လိုက်မယ် audio ကြီးပဲတည်တံ့ click ဖြစ်သွားပါဘူးအဲ့ဒါကျွန်တော် delete နှိပ်ပြီးတော့လုံးလုံးဖြတ်ပလိုက်လဲရတယ်ဒါမှမဟုတ်ခဏနောက်လိုချင်လိုမှာလိုတဲ့ခါကျရင်ပြန်ရှာမရဖြစ်မှာဆိုလို့အဲ့ဒါလေးခဏ enable နှိပ်ထားလိုက်လဲရတယ်နော် enable ဆိုရင်သူကဒီမှာမြင်နေရတဲ့ဒီအတန်ကိုကြားမှာမဟုတ်တော့ဘူးနော်အဲ့ဒီဘောဖြစ်သွားတယ်ကျွန်တော်တို့ကတော့များသောအားဖြင့် enable လုပ်ထားလို့ရှိရပါလို့ပြလို့ဆက်လုပ်ခါစားသူတွေအနေနဲ့ကတော့အမြင်ရှုပ်မှာဆိုရင်တော့လုံးလုံး delete နဲ့ဖြတ်လိုက်လဲပြဿနာမရှိပါဘူးဖြတ်လိုက်မယ်ပြီးသွားရင်ဒီဟာကိုအပေါ်လေးကိုတွန်းတင်လိုက်မယ်ဆိုရင်ဒါဆိုအတန်လဲလိုက်ပြီ hello မက်စာကြီးလားဗျ ဟောဒါဆိုရင်ခုနဆူညံတန်နေမပါတော့ဘူးဖြစ်သွားပြီပေါ့နော်။ဒီအရှိမညောပါရှိမယ်ဆိုအရှိမညောတို့ကခုနစိတ်ကူးရင်တဲ့အတန်ပေါ့နော်။အဲ့အတန်မှာကျွန်တော်နောက်ထပ်သွင်းထားတဲ့ audio ကြီးပဲတည်တံ့ကိုစားထိုးပြီးလဲပြီးဖို့ပဲရှိတော့မယ်ပေါ့နော်။အဲ့ audio တန်လေးကိုတစ်ချက်သွားပြီးတော့ကြည့်ကြည့်အောင်။ဒါလေးကလည်းအဲ့လိုပဲသူ့ကိုလည်းခုနလိုပဲ gain ကိုတင်လိုက်မယ် audio gain ဒီ normalize okay ဆိုရင်အတန်ကြီးတက်လာလိမ့်မယ်။ငါဖုံးဆက်လိုက်ရရင်ကောင်းမလား။မဖြစ်သေးပါဘူး။ဟိုဘာပဲဖြစ်ဖြစ်ပြောကြရှိရတော့ပြောရမှာပဲဆက်မယ်ကွာโอเคအဲ့အတန်လေးကိုကျွန်တော်ကခုနအိုင်တင်လုံးနေတဲ့နားမှာသွားပြီးတော့ထည့်ပေးရမှာဖြစ်ပါတယ်ဒါဆိုယူလာလိုက်ပြီးတော့ဒီနားမှာကျွန်တော်ထည့်ကြည့်အောင်ဘယ်လိုအခြေအနေရှိလဲပေါ့နော်ငါဖုံးဆက်လိုက်ရရင်ကောင်းမလားမဖြစ်သေးပါဘူးဟိုဘာပဲဖြစ်ဖြစ်ပြောကြရှိရတော့ပြောရမှာပဲဆက်မယ်ကွာโอเคเนาะအဲ့မှာဒီမှာဆိုရင်ဒီအရှိအတန်မှာဗာလဲဆိုတော့ဒီဘေးကနေလိုက်ပြောပြဘေးကနေလိုက်ပြောပြီးတဲ့ဘေးတန်ပါတယ်ဗောနော်ဘေးကနေကျွန်တော်အန်တင်လို့ရအောင်လိုက်ပြောပြထားတဲ့ဘေးတန်ပါတယ်အဲ့ဘေးတန်မလိုတော့ဘူးဆိုတော့အဲ့ဘေးတန်ကိုကျွန်တော်ဖြတ်ထုတ်ပြရမယ်ဖြတ်ထုတ်ပြရမယ်ဆိုတော့ဒီရှေ့စားကနေ trim နဲ့ခောက်သိမ်းလိုက်လေရတယ်ဗောနော်ဒါဆိုရင်ဘေးတန်မပါတော့ဘူးဗောနော်ငါဖုံးဆက်လိုက်ရရင်ကောင်းမလားမဖြစ်သေးပါဘူးဟိုဘာပဲဖြစ်ဖြစ်ပြောကြရှိရတော့ပြောရမှာပဲဆက်မယ်ကွာနော်โอเคအဲ့ဒီအတန်လေးကိုကျွန်တော်ဘာလုပ်မလဲဆိုတာအတန်သွင်းတော့ကတော့ပင်ကူအတန်နဲ့ပဲသွင်းထားတာပေါ့နော်ဒါပေမဲ့စဉ်းစားတဲ့အတန်မှန်သိတာအောင်ကျွန်တော် effect ကလေးတွေထည့်ပေးရလိမ့်ရှိရနော်အဲ့ဒီ effect ကလေးထည့်တာကိုဒီနေ့ကျွန်တော်လုပ်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုး sound effect ကလေးကိုထည့်ဖို့ဆိုရင်ဘယ်သွားရမလဲဆိုတော့ကျွန်တော် effect panel တွေကိုသွားရမယ် effect panel တွေကိုသွားပြီးသွားရင်အဲ့မှာ audio effect ဆိုတာရှိတယ်ပေါ့နော် audio effect ဆိုတဲ့ folder လေးကိုဖွင့်ချလိုက်မယ်ဆိုရင်တော့ဘာကိုရှာမလဲဆိုတော့ reverse file လေးကိုရှာကြည့်လိုက်ပါ reverse file လေးကိုတွေ့မယ်ဆိုရင်ထပ်ပြီးတော့ဖွင့်ချလိုက်ပါ reverse ထည့်ရမှာ studio reverse ဆိုတာလေးကိုကျွန်တော်တို့ရွေးလိုက်မယ်ပြီးပြီးတော့ခုနကကျွန်တော်ထည့်ရမယ်ဒီပုံကျွန်တော်ဆွဲပြီးတော့ထည့်လိုက်မယ်ပေါ့နော်โอเคအဲ့လိုထည့်လိုက်ပြီးသွားတာ ਨੇ ဘာလုပ်ပေးအောင်မလဲဆိုတော့ custom setup ဆိုတာလေးရှိတယ်နော် custom setup လေးတွေကို edit ဆိုတာလေးကိုနှိပ်လိုက်ပါနော်ဒါကဘယ်မှာပေါ်လာပြီးတော့ထည့်လိုက်ပြီးဆိုရင်ဒီက effect control ဆိုတဲ့ panel ထဲမှာသွားလောက်မှာဖြစ်ပါတယ်တကယ်လို့ effect control မလုပ်ထားလို့တခြားဟာတွေပေါ်နေမယ်ဆိုရင် effect control ကိုလိုက်ရှာပြီးတော့ effect control panel တွေကိုသွားမှာဖြစ်ပါတယ်နော်အဲ့ဒါဆိုဒီဟာလေးကိုဆက်လက်လည်းမှတ်ထားမယ်ဆိုရင် effect control panel ထဲမှာ studio reverse ဆိုတာလေးကြောင်းနေတာတွေ့ရလိမ့်မယ်။ studio reverse ဆိုတဲ့ထဲထဲမှာကျွန်တော်ဘာကိုကြည့်ရမလဲဆိုတော့ edit ဆိုတာလေးပေါ့နော်။ဒီက custom setup ဆိုတဲ့ထဲထဲမှာ edit ဆိုတာလေးကိုကျွန်တော်ဖွင့်လိုက်ရမယ်။ application နှိပ်လိုက်မယ်ဆိုရင်တော့သူနဲ့ပတ်သက်တဲ့ edit တွေပေါ်လာပြီ။အဲ့ထဲမှာသူက default ဖြစ်နေ default setting တွေကိုကျွန်တော်ဘာရွေးပေးရမလဲဆိုတော့ဒီမှာ vocal reverse large ဆိုတာလေးကိုရွေးပေးလိုက်မယ်ပေါ့နော်။အဲ့ဒါလေးကိုကျွန်တော်ရွေးပေးလိုက်မယ်ဆိုရင်ပြီးသွားရင်နားထောင်ကြည့်လိုက်ပါ။ငါဖုံးဆက်လိုက်ရရင်ကောင်းမလား။မဖြစ်သေးပါဘူး။ဒါဆိုရင်အတန်ကခုနကမူရင်းအတန်နဲ့မတူတော့ဘူးเนาะဖတ်တဲ့ခါကျဘာဖြစ်သွားပြီလဲဆိုတော့သူကပဲ့တင်တန်လေးတွေပါလာတယ်ပေါ့နော်စဉ်းစားတဲ့အချိန်မှာဒါဇက်ကားရဲ့မှာဒီ
စဉ်းစားတဲ့အခန်းတွေမှာထည့်တဲ့အတန်မျိုးပေါ့နော်အဲ့လိုမျိုးအတန်လေးပဲ့တင်တန်လေးပါပါလေးနဲ့ပေါ်လာတာမျိုးတွေ့ရပါတယ်ငါဖုံးဆက်လိုက်ရရင်ကောင်းမလားမဖြစ်သေးပါဘူးအဲ့လိုမျိုးအတန်မျိုးလေးရလိမ့်မယ်ပေါ့နော်အဲ့ဒီအတန်မှာကျွန်တော်ကိုယ့်အကူထလိုက်ပြီးတော့ပြုပြင်ခြင်းနဲ့ဆိုရင်လည်းပြုပြင်ခြင်းလို့ရသေးပေါ့နော်အဲ့မှာဒီမှာဆိုရင်တော့ decay တို့ပေါ့နော် run site တို့ပါလို့ရှိရင် run site ဆိုတာကျွန်တော်အခန်းပဲ့တင်တန်ဖြစ်ဖို့အတွက်အခန်းမှာရဲ့ရွယ်စားမျိုးပေါ့ run ကိုရွေးထားတယ်ဒါကတော့အဆုံးထိ large ပဲ့တဲ့အတွက်ကြောင့်မို့100ထိချဲ့ထားပါတယ်အဲ့တော့သူရဲ့ default setting တိုင်းကလည်းအဆင်ပြေတဲ့အနေထားမှာရှိရပါတော့ကိုယ့်အကူဒါမှကိုယ့်အကူပြင်ခြင်းနဲ့တော့ wet to dry တို့နဲ့ပို့ပြီးတော့ဟိုဘာပဲဖြစ်ဖြစ်ပြောကြရှိရတော့ပြောရမှာဆက်မှာပေါ့ဒါကတော့ဒီလိုမျိုးစဉ်းစားတဲ့အခန်းတွေဇဝင်ခန်းတွေမှာဆိုရင်ကိုယ့်ရဲ့အတန်ကိုအဖတ်ထဲတဲ့နည်းလေးပါပြီးသွားရင်တော့ပိတ်လိုက်ပေါ့နော်ငါဖုံးဆက်လိုက်ရရင်ကောင်းမလားโอเคအဲ့ဒါပြီးသွားရင်တော့ဒီကအတန်နဲ့အယုတ်နဲ့ကိုက်အောင်နည်းနည်းလေးပြုပြင်ဖို့ edit လုပ်ဖို့တော့လိုလိမ့်မယ်ပေါ့နော်မဖြစ်သေးပါဘူးဟောဒီနားမှာကျွန်တော်ကနည်းနည်းလေးနောက်ကျတဲ့ဟာကြတော့သူနည်းနည်းလေးရှေ့တိုးပေးဖို့လိုမယ်ပေါ့နော်အတန်လေးကိုစီလေးနဲ့ဖြတ်လိုက်မယ်ဖြတ်ပြီးသွားရင်ရှေ့လေးကိုနည်းနည်းလေးတိုးလိုက်မယ်ပေါ့နော်မဖြစ်သေးပါဘူးပြီးသွားရင်ဒါလေးကိုလည်းထပ်ပြီးတော့နည်းနည်းရှေ့ထပ်တိုးလိုက်မယ်ဟိုဘာပဲဖြစ်ဖြစ်ပြောကြရှိရတော့ပြောရမှာဆက်မှာပေါ့ဒါဆိုရင် quality ပေါ့နော်ဒီလို quality ကြအောင် item နဲ့စဉ်းစားတဲ့အတန်နဲ့ quality ကြအောင်ကိုယ့်ကိုလိုက်ပြီးတော့ချိန်ကိုက်ပြရမယ်နော် edit လုပ်ပြရမယ်ဟိုဘာပဲဖြစ်ဖြစ်ပြောကြရှိရတော့ပြောရမှာဆက်မှာပေါ့โอเคနော်ဒါကျွန်တော်ရပြီနော် ဟယ်လိုမက်စာကြီးလားဗျ ဟုတ်ကဲ့ရှင်ဒီလမ်းသိ ဆိုဒီဘက်မှာဟိုဘက်ကဒီညမှာဆိုရင်တစ်ဖက်ကဖုံးပြောတဲ့အတန်ပေါ့နော်ဖုံးပြောတဲ့အတန်ကလူမပြဘူးအတန်ပဲထည့်မယ်ဆိုရင်အဲ့ဒီအတန်ကဘာလုပ်ရမလဲဆိုတော့ဖုံးထဲကနေကြားတဲ့အတန်မျိုးကျွန်တော်တို့ကဖတ်ထည့်ပေးဖို့လိုပါတယ်အဲ့ဒီအတန်ကိုဒါပေမဲ့ဒီအတန်ကကြတော့ကျွန်တော်ဒီမှာရိုက်ထဲရောက်အဲ့တစ်ဖက်ကပြောတဲ့အတန်ကကြတော့ဒါရိုက်တဲ့အချိန်မှာအဆင်ပြေအောင်လို့ဘေးကနေတယောက်ကပြောပြတာဖြစ်ပါတယ်တကယ်tiêuဆောင်စစ်ကပြောမှမဟုတ်ပါဘူးတကယ်tiêuဆောင်စစ်ကကြတော့ခုနကျွန်တော်ဒီ voice over အတန်သွင်းသလိုမျိုးပဲတက်သီးသန့်သွင်းပြီးတော့မှထည့်ရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့တကယ်tiêuဆောင်စစ်ကအတန်ကကျွန်တော်ဒီနားမှာရှိတယ်ပေါ့နော်ဒီအတန်ဖြစ်ပါတယ်ဟယ်လိုမက်စာကြီးလားဗျ ဟုတ်ကဲ့ဘူးလည်းမသိဘူး အဲ့တန်ကိုယူရမှာပေါ့နော်အဲ့တန်လေးခုနလိုပဲကျွန်တော်တို့ gain လေးကိုတင်လိုက်မယ် gain ဆို shortcut က G ပေါ့နော် G လေးနေလိုက်မယ်ဆိုရင် audio gain လေးပေါ်လာမယ်ပြီးတော့သူကခုန normal လိုက်ရွေးထားပြီးသားအတိုင်းပဲ okay နေလိုက်မယ်နော် audio ကခုလိုမျိုးတက်လာပြီသူကိုနားထောင်ကြည့်ရအောင် ဟယ်လို ဟယ်လိုမက်စာကြီးလားဗျ ဟုတ်ကဲ့ဘူးလည်းမသိဘူးရှင် အဲ့တန်လေးကိုကျွန်တော်ခုနရအမျိုးသမီးရဲ့အတန်ကိုဒီဘက်ကဖုံးတစ်ချမ်းအတန်အနေနဲ့ကျွန်တော်ထည့်ပေးရမှာဖြစ်ပါတယ်ပေါ့နော်အဲ့ဒီအတန်ကလည်းနည်းနောက်စတွေကရှုပ်နေတယ်အဲ့ဒီကျွန်တော်တို့ကခောက်တင်လိုက်တာကောင်းတယ်ဒါမျိုးစီရှုံပါဆိုဒါတွေကမလိုတော့ဘူးဒီဟာလေးပဲကျွန်တော်တို့ဒီနေရာလေးပဲလိုအပ်မှာဖြစ်ပါတယ်ကျန်တဲ့နောက်စတွေကလိုအပ်မှာမဟုတ်ဘူးပေါ့နော်ဟောဒီဟာလေးကျွန်တော်တို့ရှေ့တိုးလိုက်ရအောင်ဒီမှာနားထောင်ကြည့်မယ် ဟယ်လို အဲ့ hello ဆိုတဲ့အတန်လေးကိုယူမယ်ပေါ့နော် hello ဆိုတဲ့အတန်လေးကို cut လုပ်လိုက်မယ်ဘယ်နားမှာထားမှာလဲဆိုတော့ဒီဖုန်းပြောတဲ့အချိန်ပေါ့နော်ဒီဘက်ကနေဖုန်းခေါ်နေတယ်ပေါ့နော်ဖုန်းခေါ်ရင်အများလောက်မှာဟိုဘက်က hello ဆိုပြီးတော့ထူတဲ့အတန်ပေါ့အဲ့အတန်လေးကျွန်တော်ဒီဟာလေးကိုယူပြီးတော့ထည့်လိုက်မယ် ဟယ်လို ဟယ်လိုမက်စာကြီးလားဗျ ဒီဘက်ကအဲ့လိုမေးလိုက်ပြီးတော့ねဒီဘက်ကပြန်ပြောမယ်ပေါ့နော်ပြန်ပြောတဲ့အတန်လေးကိုနားထောင်ကြည့်အောင် ဟယ်လိုမက်စာကြီးလားဗျ ဟုတ်ကဲ့ဘူးလည်း ဒီအတန်ကိုပဲယူမှာပေါ့နော်ဟုတ်ကဲ့ဘူးလည်းမသိဘူးဆိုတဲ့ဟာကိုပဲယူမှာပေါ့နော်အရှိရဟာမလိုတော့ဘူးရှိရဟာကျွန်တော်ကခုနဒီအတန်ကိုပဲယူမှာပေါ့နော်ဒီနားအတန်ကိုပဲယူမှာဒါလေးကိုခောက်သိမ်းလိုက်မယ်ဒီနားဒီအတန်လေးကိုပဲကျွန်တော်တို့ကဖြတ်ထုတ်လိုက်မယ်ပေါ့နော်ဒါဟုတ်ကဲ့ဘူးလည်းမသိဘူးရှင်ဆိုတာဒီအထိဖြစ်လိုက်မယ်ပေါ့နော် ဟုတ်ကဲ့ဘူးလည်းမသိဘူးရှင် အဲ့ဒီအတန်လေးကိုကျွန်တော်ဖြတ်လိုက်မယ်ဖြတ်ပြီးသွားရင်ပြီးတော့ကျွန်တော်ဒီနားမှာကျွန်တော်ထားလိုက်မယ်ပေါ့နော်နားထောင်ကြည့်အောင် မက်စာကြီးလားဗျ ဟုတ်ကဲ့ဘူးလည်းမသိဘူးရှင် ဟုတ်ပြီနော်အဲ့ဒီအတန်လေးဒါဆိုအပြန်လန်ဟိုဘက်ဒီဘက်ကျွန်တော်ဖုန်းပြောတဲ့အတန်အဆင်ပြေသွားပြီနော် ဟယ်လို ဟယ်လိုမက်စာကြီးလားဗျ ဟုတ်ကဲ့ဘူးလည်းမသိဘူးရှင် โอเคအဲ့တော့အတန် on နဲ့ကတော့အဆင်ပြေသွားပြီဒါပေမဲ့ဒီကပုံမှန်တန်ဖြစ်နေတယ်ပေါ့နော်တကယ်တမ်းကျတော့ဒီ ဟယ်လို တစ်ဖက်အမျိုးသမီးရဲ့အတန်ပေါ့နော်တစ်ဖက်ကပြောတဲ့ hello ဆိုတဲ့အတန်ဘာအတန်ဖြစ်ရမလဲဆိုတော့ဖုန်းထဲကနေလာတဲ့ဖုန်းထဲကနေကြားတဲ့အတန်မျိုးဖြစ်ရမယ်ပေါ့နော်ဒါအဲ့လိုပုံမှန်တန်မျိုးဖြစ်နေလို့မရဘူးပေါ့နော်အဲ့ဒါမှအကွဲပြားခြားနားမယ်ပေါ့နော်ဒီကျွန်တော်ပြောတဲ့အတန်ကဒါပုံမှန်တန်ဖြစ်ပြီးတော့ဒီအမျိုးသမီးရဲ့ပြောတဲ့အတန်ကကြတော့ဒီဖုန်းထဲကနေကြားတဲ့အတန်မျိုးဖြစ်နေဖို့လိုတယ်အဲ့အတွက်ကိုကျွန်တော်တို့ကအမျိုးသမီးရဲ့အတန်ကို hello ဆိုတဲ့အတန်ကို sound effect ထည့်ပေးရမှာဖြစ်ပါတယ်အဲ့လိုမျိုး sound effect ထည့်ပေးဖို့အတွက်ကိုဒီကနေကျွန်တော်တို့ကခုန effect control တွေကနေမှာဘာ effect ထည့်ရလဲဆိုတော့ high pass ဆိုပြီးတော့ထည့်ရမယ်အဲ့တော့ HIG ဟောရလိုက်မယ်ဆိုရင်ပေါ်လာပါလိမ့်မယ် high pass ဆိုပြီးတော့ပေါ်လာလိမ့်မယ်နော်သူက filter and
issue ဆိုတဲ့အောက်ကနေ hyper ဆိုပြီးပေါ်လာလိမ့်မယ်အဲ့ဒါလေးကျွန်တော်ဖိပြီးတော့ခုန hello ဆိုတဲ့မျိုးသမီးရဲ့အတန်ကိုအတန်ပေါ်ကိုဆွဲတင်လိုက်မယ်ပေါ့နော်အဲ့ဒါဆိုရင်ပြီးသွားရင်တော့ဒီမှာ effect control မှာပေါ်လာပါလိမ့်မယ် effect control ရဲ့ပေါ်မှာပေါ်လာတဲ့ hyper ရဲ့အောက်က cut off ဆိုတဲ့နေရာမှာဒါ hash tempo တွေပြနေတယ်အဲ့ညမှာကျွန်တော်ဘယ်လောက်ထားတင်လဲဆိုတော့950ရှိရသို့မဟုတ်900ဝန်းကျင်လောက်တော့ထားရမယ်ပေါ့နော်အဲ့မှာဒီမှာဆိုတော့ကျွန်တော်ခု900လောက်နဲ့ထားပြီးနောက်ထောင်ကြည့်ရအောင်ပေါ့နော်ကဲ hello တန်လေးကိုနောက်ထောင်ကြည့်လိုက်မယ် hello ဒါဆိုရင်ခုနကတန်နဲ့မတူတော့ဘူးနော်ဒါဖုန်းထဲကလာတဲ့အတန်မျိုးဖုန်း speaker ကနေကြားတဲ့အတန်မျိုးဖြစ်သွားတယ်ပေါ့နော် hello ဟယ်လိုမက်စာကြီးလားဗျ ဟုတ်ကဲ့ဘူးလဲ ဟောဒီအတန်နဲ့တော့ဒီဘက်ကအတန်နဲ့မတူဘူးပေါ့နော်ဒါဒီတန်ကျော်က effect မထည့်ရသေးတဲ့အတန်နော်ဒီတန် effect ထည့်ထားပြီးတဲ့အတန်ပေါ့နော်အဲ့တော့ဒီအတန်ကိုလည်းခုန effect ထည့်ထားတဲ့အတန်မျိုးပဲလုပ်ချင်တယ်ဆိုရင်ဒီကနေကျွန်တော်က select မှတ်လိုက်မယ်ပြီးတော့ဒီက hyper ဆိုတဲ့ဟာလေးကိုကျွန်တော် select မှတ်ပြီးတော့ copy ကူးလိုက်မယ်ပေါ့နော် right click ကနေ copy ကူးလိုက်မယ်ပြီးတော့ရင်ဒီအတန်လေးကို select မှတ်လိုက်မယ်ပြီးတော့ဒီမှာ right click ကနေနော် paste ဆိုပြီးတော့နှိပ်လိုက်မယ်ဆိုရင်ခုနဒီဘက်ကဒီအရှိမလောက်ထားတဲ့ hyper effect လေးကဒီပေါ်ပါရောက်လာပါလိမ့်မယ် ဟုတ်ကဲ့ဘူးလဲမသိဘူးရှင် အဲ့ဒါဆိုရင်ဒီနောက်ကအတန်ကလည်းရှေ့ကအတန်လိုမျိုးဖုန်းထဲကနေကြားရတဲ့အတန်မျိုးဖြစ်သွားပါလိမ့်မယ် hello ဟယ်လိုမက်စာကြီးလားဗျ ဟုတ်ကဲ့ဘူးလဲမသိဘူးရှင် ဟာကျွန်တော်ပါပတ်စံမရှိလို့ဖုန်းမီ1000လောက်ချီးလို့ရမလားလို့ အဲ့တော့ဒီဗီဒီယိုဒီမှာလည်းမဲ့စုံမယ်ပေါ့နော်စုံမယ်ဆိုရင်ပိုနေတဲ့အနောက်စနဲ့နော်ရှေ့စလေးတွေကိုလိုက်တိမယ်တိပြီးသွားရင်အစားဆုံးပြန်ပြီးတော့ဒီဗီဒီယိုလေးကိုကြည့်ကြည့်ရအောင်ငါဖုန်းဆက်လိုက်ရရင်ကောင်းမှာမဖြစ်သေးပါဘူးဟိုဘာပဲဖြစ်ဖြစ်ပြောကြရှိရတော့ပြောရမှာဆက်မှာပေါ့ hello ဟယ်လိုမက်စာကြီးလားဗျ ဟုတ်ကဲ့ဘူးလဲမသိဘူးရှင် ဟာကျွန်တော်ပါပတ်စံမရှိလို့ဖုန်းမီ1000လောက်ချီးလို့ရမလားလို့ အခုဆိုရင်တော့ဇောင်းဝင်ကန်းတွေရိုက်ကူးတဲ့နေရာမှာစိတ်ကူးရင်တဲ့အတွေးအတန်တွေကိုကျွန်တော်ဘယ်လိုမျိုး sound effect ကလေးလုပ်မလဲဘယ်လို sound effect ကလေးထည့်သွင်းမလဲဆိုတာရယ်ပြီးသွားရင်တော့ဖုန်းအတန်ပေါ့နော်တစ်ဖက်ကပြောတဲ့သူရဲ့တစ်ဖက်ကပြောတဲ့လူရဲ့စကားအတန်ကဖုန်းကနေတစ်ဆင့်ကြားတဲ့အခါမှာကြားတဲ့ဖုန်းရဲ့အတန်ပေါ့နော်ဖုန်းရဲ့ speaker အတန်လေးကိုကျွန်တော်ဘယ်လိုမျိုး sound effect ကလေးနဲ့ပြောင်းမလဲဆိုတဲ့အောက်လေးကိုအားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်တကယ်လို့နားမလည်တာရှိလို့ပဲဖြစ်စေမင်းမျက်မြင်တာရှိလို့ပဲဖြစ်စေအခုဗီဒီယိုရဲ့အောက်က comment လေးတွေမှာလည်းရေးပေးသွားကြဖို့ဖိတ်ခေါ်ပါတယ်ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel ကနေပြီးတော့ပါမနော်အခုလိုမျိုးfilmmaking နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုပုံမှန်တင်ဆက်ပေးလျက်ရှိနေပါတယ်စိတ်ဝင်စားတဲ့သူတွေကတော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်လုပ်ထားပေးဖို့ဖိတ်ခေါ်ချင်ပါတယ် Okay အဲ့တော့ဒီနေ့ဗီဒီယိုလေးတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက်လာမယ့်ဗီဒီယိုကျမှထပ်မံပြီးတော့ဆုံတွေ့ကြမယ်နော်